အချင်းနဲ့ပတ်သက်ပြီးတော့အရင်မမေးပါနဲ့လို့နှလုံးသားလေးကနုနုလေးဆိုတော့ဒါကြောင့်မျက်ရည်တွေပေါက်ပေါက်ပေါက်ကျတော့ပရိသတ်ကြီးပါလိုက်ငိုနေရအောင်ပြေကန်ချင်းလေးရတော့ဒါဖီလာဆိုတဲ့ခေါင်းစိမ်းလေးကိုကျွန်တော်ထွက်ထားတာပါအသေးကွဲဇလန်းလေးတစ်ပုဒ်ပေါ့နော်အဲကျွန်တော်တို့ပြင်ပါလဲရှိကြပါလိမ့်မယ်ကိုတစ်ဖက်သက်ချစ်နေတဲ့ကောင်မလေးအတွက်ဘယ်အချိန်မှဖြစ်ဖြစ်သူပျော်ဖို့အတွက်ဆိုရင်အမြဲတမ်းပြီးဆက်ရတဲ့ညီကိုတွေအတွက်ပေါ့နော်ရည်ရွယ်ပြီးတော့ဒီဆိုထားတာပါခင်ဗျာအဲ့ချင်းလေးကတော့ Destino Music Distribution ကနေပြီးတော့ဖြန့်ချိပေးထားပါတယ်တေးစီကတော့အဆွေရေးပေးထားတာပါဒီချင်းလေးကိုပေါ့နော်ကြီးစုအပိရဲ့ပရိသတ်တွေကတော့ကြိုက်ကြတယ်လို့ပြောကြတယ်ဝမ်းသာပါတယ် Me Mr. Dobu so Moonlight Night Day Me မကြိုက်တော့ဘူးဆိုမေးလိုက်နိုင်တဲ့ဒါမင်းတွာလုံသားနဲ့ကစားဖို့ပိုင်ပေးထားတယ်ဟုတ်ကဲ့ကျွန်တော်အနေနဲ့ပေါ့နော်အရင်လိုမျိုးဖြောပြေပွဲတွေအပြင်မှာလိုက်ပြီးဒီဆိုရတာတော့အရင်တော့မများတော့ဒါပေမဲ့လည်းပရိသတ်တွေအတွက်အဆက်မပြတ်သွားအောင်တချင်းလေးတွေကအနည်းဆုံးတစ်လောက်တစ်ပုတ်နှစ်ပုတ်လောက်ကတော့ပုံမှန်ဖြန့်ချိပေးဖြစ်တယ်။နောက်ပိုင်းလဲကျွန်တော် Destino Music Distribution ကနေပြီးတော့ကျွန်တော်တချင်းလေးကိုဖြန့်ချိပေးသွားမှာပေါ့နော်။အဲတစ်ဖက်ကနေစီးပွားရေးလှုပ်လိုက်တစ်ဖက်ကနေဝါသနာပါတဲ့လူပညာလေးလှုပ်လိုက်နေတော့ဖြတ်တန်းနေပါတယ်။ဒီစိန်လေးကျွန်တော်မမေ့ဘဲနဲ့အားပေးနေတဲ့ပရိသတ်တွေလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျ။အသေးကတော့အမြဲတမ်းကွဲခဲ့ဘူးတာပေါ့နော်ဟိုအကောင်လုံးမေးကြည့်လိုက်ပါအဲဒီမကွဲပြီးတော့ရှိမှာတော့မဟုတ်အားလုံးကတယောက်မှတယောက်ကတော့ကွဲခဲ့မှာပဲကျွန်တော်ကတော့အသက်30ကျော်တဲ့အထိလူပြိုကြီးဖြစ်နေရဆိုတော့ဒါအသေးတွေအများအားကွဲနေလို့ပေါ့အခုကတော့အဖြစ်ခံလို့တော့မတတ်မဟုတ်ပေးဆက်သူလို့သတ်မှတ်ထားပါပေါ့နော်အချင်းနဲ့ပတ်သက်လို့ရှိရင်ကွာအမျောလင်းချက်နဲ့ရယူဖို့ထပ်စားလို့ရှိရင်ပေါ့နော်ပေးဆက်မှုနဲ့ပဲဂျင်းနဲ့နေပါကျွန်တော် idea ပါပဲအများအားကျွန်တော်တစ်ချက်တစ်ပုတ်ရိုက်တော့မယ်ဆိုလို့ရှိရင်အဝတ်စားအစာဘယ်လိုလေးဝေးရမလဲအဲတရုပ်ဆောင်နေပါမယ်ဆိုရင်ဒီ color အရာပေါ့နော် matching ဖြစ်ဖို့အတွက်လည်းစဉ်းစားရတယ်ပြီးတော့ location တွေလည်းဒီ blessing ဖြစ်အောင်စူးစမ်းရတယ်နောက်ပြီးတော့ story လေးတွေအစဒီတစ်ချက်ထဲမှာပါဝင်အောင်ရိုက်ကူးမှုကတော့အများအားကျွန်တော်ရဲ့ idea ပါဟုတ်အချင်းနဲ့ပတ်သက်ပြီးတော့အရင်မမေးပါနဲ့လို့နှလုံးသားလေးကနုနုလေးဆိုတော့ဒါကြောင့်မျက်ရည်တွေပေါက်ပေါက်ပေါက်ကျတော့ပရိသတ်ကြီးပါလိုက်ငိုနေရအောင်ဒီရွယ်ထီးကတော့စိတ်မကုန်သေးပါတော့ဟိုအသက်50ကျော်ရင်တော့လည်းစိတ်ကုန်နေကုန်ပါဘူးနောက်တဲ့အချင်းဆိုတာကအရင်ကိုတိမ်မွေ့နူးညံ့ပါတယ်အဲဖြူးဖြူးစင်စင်နဲ့ပဲချစ်ချင်တယ်ဘယ်ရာမှအယောင်မဆိုးဘဲနဲ့ချစ်တဲ့အချင်းမျိုးပေါ့နော်လူတစ်ယောက်ကိုကျွန်တော်ချစ်မိပြီဆိုရင်အဲ့လူတစ်ယောက်ကဘာကြီးပဲဖြစ်နေဖြစ်နေသူ့ကိုအရာအားလုံးကိုချိန်နဲ့လက်ခံခွင့်လွှတ်ပြီးတော့ကိုနဲ့ type ထူရင်တော့မှသူ type တိုင်းကိုကနေမယ်ဆိုတော့စိတ်မျိုးထီကိုပေးဆက်နိုင်တဲ့လူပေါ့နော်အဲ့လိုမျိုးအရန်လဲတနာတတ်တယ်အရန်လဲကျင်တာတတ်တယ်လို့အခုချိန်ထိတော့ပေးဆက်ခဲ့ရတာပေါ့နော်ဟိုဒါလည်းကိုရဲ့ဒါအတိတ်ဝင်ကြွေးလို့လည်းထင်ပါတယ်ကိုနဲ့ပေးဆက်ရမယ့်လူတွေကိုပဲတွေ့နေရလို့ထင်ပါတယ်ကိုပြန်ပေးဆက်မယ့်လူတွေခါကြတော့မျောလင်းတာပေါ့နော်ဘယ်လိုပြန်ပေးဆက်နေရမလဲဆိုလို့ရှင်တော့ကျွန်တော်စိတ်ချမ်းချမ်းသာသာနဲ့ချစ်ပေးနေလုံလောက်ပါတယ်အခုချိန်မှာတော့လိုအပ်နေတာမေတ္တာတရားပေါ့နော်ကျွန်တော်နဲ့ဒီကျွန်တော်ဒီအရွယ်ထိဖြတ်တန်းလာတဲ့ရှောက်မှာကိုတက်စီးပွားရေးတွေရောဂျန်တဲ့အရာတွေရောပေါ့နော်ပြည့်စုံနေပြီလုပ်ငန်းတွေလည်းပြည့်စုံနေပြီဆိုတော့လိုအပ်နေတဲ့ငန့်နေတဲ့မေတ္တာကွက်လက်လေးတခုပဲလိုအပ်တာခါကြလို့ရှင်တိလာခန်းနာမှုလုပ်နေရင်ねအဲ့ဒီသရိုးသားသရိုးသမီးတွေရဲ့ဒီ love sing လေးတွေကြည့်လိုက်လို့ရှင်စင်ပေါ်မှာနေပြီးတော့အော်အားကြလိုက်တာပေါ့တော့ငားလဲရပဲတော့လဲပေါ့နော်ကိုလည်းတနေ့တော့ဖြစ်လာမှာပါလေးပေါ့ဒါကတော့ဟိုကံတရားပါလာလို့ရှင်တော့ပေါင်းဆက်မှာပေါ့နော်ရှိတာပေါ့ဘယ်သူမှမတွေးဘူးတဲ့အတွေးမျိုးတွေနဲ့ romantic ဆန်ဆန်လေးလှုပ်ရှင်လဲဆိုတော့ dream လေးတော့ရှိတာပေါ့နော်ဒါပေမဲ့လည်းကံတရားပါပဲcrash ကပြောနေကြစကားလိုက်မယ်ပေါ့နော်ကံပါရင်ပေါ့ဆိုတဲ့စကားတိုင်းမျိုးကိုလည်းကံပဲမျောနေရတာပေါ့အခုကျွန်တော် aroma wedding လုပ်ငန်းနဲ့လောက်ကင်လျက်ရှိပါတယ်ပြီးရခါကြတော့ရှင်ဒီ kinza cafe ဆိုတဲ့ coffee shop လေးကိုထပ်ပြီးတော့တိုးချဲ့ပြီးတော့လောက်ကင်နေပါတယ်တခြားတော့ဟိုကိုဝါသနာပါတဲ့လုပ်ငန်းအသစ်လေးတွေထပ်မှန်ပြီးတော့ဆောင်ရွက်နေပါတယ်ခင်ဗျာဘယ်လိုအခြေအနေရှိလဲဆိုတော့ကိုဖြစ်ချင်တဲ့လုပ်ချင်တဲ့စီးပွားရေးကိုလုပ်နေရတယ်ဆိုလို့ရှင်ကိုပြောနေတာပဲပေါ့နော်အကျိုးအမြတ်ဆိုတဲ့အရာထက်ကျွန်တော်ကအလုပ်တစ်ခုကိုအောင်မြင်အောင်စူးစမ်းခြင်းတွေဆိုတဲ့စိတ်နဲ့ပဲလုပ်တယ်အဲ့ပေါ်မှာစေတနာအပြည့်ထားပြီးလုပ်တဲ့အခါကျတော့အမြတ်အနေနဲ့အများကြီးမယူခဲ့ဘူးကျွန်တော်တို့လုပ်ငန်းတိုင်းလုပ်ငန်းတိုင်းအမြတ်แน่ๆနဲ့ပဲစေတနာများများထည့်ပြီးလုပ်ပြီးတော့ကျွန်တော်ရဲ့စေတနာတွေကိုသိမြင်တဲ့ customer တွေကသက်စင်စကားဆင်တယ်ထပ်ပြီးတော့အားပေးကြတယ်အခုဆိုရင်ကျွန်တော်ရဲ့ Kinza Cafe မှာလည်းနေ့စဉ်ပေါ့နော်မိသိမိခောင်းနေအများအားပေးကြတဲ့ကြောင့်မို့လို့နေ့တိုင်းတော့ရောင်းကောင်းပါတယ်ဟုတ်ဒါအီရိုမာအတွက်ပေါ့နော်ကိုတာကြီးကနေပြီးတော့နတ်သမီးဖြစ်ခွင့်အစီအစဉ်လေးလုပ်ပေးရဲဆိုတာတစ်ဖက်တလန်းနေပြီးတော့ marketing ပေါ့နော်အခုချိန်မှာလည်းသူကနေပြီးတော့ဒါ make up artist တယောက်နေနဲ့အရင်က popular ဖြစ်နေတဲ့ခါကျတော့ဒီ project လေးကသူရိုက်ကူးရင်းနဲ့ပို့ပြီးတော့ကျွန်တော်အီရိုမာနေပြီးတော့လည်းအနေနဲ့ရရက်က customer တွေပို့ပြီးတိုးလာတယ်အခုဆိုလို့ရှိရင်
နေတကာလှည့်ပြီးတော့ကိုတာကြီးကမိတ်ကပ်ပြင်ပေးနေရဆိုတော့လေအီရိုမာအတွက်ဒါကောင်းတဲ့ marketing တစ်ခုပါပဲဟုတ်ဒီနေ့သမီးဖြင့်ခွဲဆိုတဲ့အစီအစဉ်ရလေကျွန်တော်ဟိုးရင်လေးကကိုဗစ်တွေမဖြစ်ခင်ကလေးရပါတော့လောက်ဖို့အတွက်ရည်ရွယ်ခဲ့တာပါဒါပေမဲ့အဲ့ချိန်တုန်းကကြတော့မြန်မာနိုင်ငံမှာအဲ့လောက်ကြီးလဲလူတွေကပွင့်လင်းမြင်သာမှုမရှိသေးဘူးဘလို့မရှိသေးလဲဆိုတော့သူတို့ရဲ့မလှတဲ့ before ရုပ်ကြီးကိုမပြရဲဘူးဆိုတော့ရင်ချင်းမှုကအဲ့တုန်းကရှိတယ်အခုနောက်ပိုင်းကျတော့ဟိုသတို့သမီးလောင်းလေးတွေအပြင်ရတာဟိုမြမလေးအမလေးဆိုလို့ရှင်ပါတော့သူတို့ရဲ့မလှတဲ့ပုံကိုလည်းသူတို့ပြရဲလာကြတယ်အဲ့တဲ့ကြောင့်မို့လို့ဒီဘက်ခင်မှာအဲ social media ဘက်မှာ before after ပုံလေးကိုပြရဲလာတဲ့အတွက်ပို့ပြီးတော့လှုပ်ခွင့်ရလာပါတော့အဲ့ဒီအတွက်ဟိုးရင်တွေကကျွန်တော်နဲ့ကွန်မြတ်သူတိုင်ပင်ခဲ့ကြတဲ့ကိုတာကြီးနဲ့တိုင်ပင်ခဲ့ကြတဲ့အချိန်မှာဆိုလို့ရှင်အဲ2000နဲ့မရှိဘူးဆိုရင်16 18လောက်တည်းရပါတော့အဲ့လိုမျိုးလေးအဲမလှတဲ့ရုပ်ကြီးကိုလုံးဝ changes ဖြစ်အောင်ပြောင်းပေးလိုက်မယ်အဲ့လိုမျိုးပေါ့နော်ဟိုပြောင်းတဲ့ဟာကို TV program ထဲမှာသွားပြီးတော့ချိန်ပြီးတော့ရိုက်မယ်ဆိုပြီးတော့ကျွန်တော်က TV channel တွေနဲ့တွေ့ပြီးတော့ဆွေးနွေးခဲ့တာရှိတယ်ပေါ့နော်အခုလိုမျိုးဟိုတပိုင်းတစရိုက်တာမျိုးမဟုတ်ဘဲနဲ့တကယ်ကိုလူတစ်ယောက်ကိုရှာပြီးလို့ရှင်သူ့ကို gym trainer အနေနဲ့ train ပေးမယ် weight ကျသွားအောင်ပြီးရင်သူ့ကို lifestyle အနေနဲ့စားတောက်ကစား view site ပေးမယ်ပြီးရင်သူ့ကိုကျွန်တော် aroma hair beauty spa ရှိရဆိုကျွန်တော်ရဲ့ beauty spa မှာစပင်းတွေခြေသက်လက်သေးတွေအားအကုန်လုံးမျက်နှာပေါင်းနေရစားလှုပ်ပေးလိုက်မယ်လှုပ်ပေးပြီးတော့သူ့ကိုပြင်ပေးမယ်ပြင်ပေးပြီးရဲ့အခါကျလို့ရှိရင်ပေါ့နော်အဲလုံးဝဒီ project ဒီနတ်သမီးကဲ့သို့ပေါ့နော်ဆောင်ရွက်ရမယ် project ဒီတလားလဲကြာချင်းကြာသွားနိုင်တယ်နှစ်လားလဲကြာရင်ကြာတယ်ဒီလူတယောက်ရဲ့ changes မဖြစ်မဖြစ်ကျွန်တော်ကရိုက်မယ်ဆိုရယ်စိတ်ကူးလေးနဲ့လောက်ခဲ့ကြနောက်ဆုံး changes ဖြစ်ပြီးသွားဆိုရှင် before ရုပ်ကိုရိုက်ထားမယ် after ရုပ်ကိုဈေးတွေပဲဖြစ်ဖြစ်သူတို့ရဲ့တငယ်ချင်းအတိုင်းဝိုင်းတွေပဲဖြစ်ဖြစ်ခေါ်သွားပြီးတော့မှတ်မိလားဆိုပြီးတော့ပြတဲ့အထိကိုလုပ်မယ်ဆိုပြီးတော့တိုင်ပင်ခဲ့ကြတာပေါ့နော်အဲအခုဒီဘက်ခေရောက်လာတော့ social media ပေါ်မှာအဲဒီလိုမျိုး program လေးတွေတင်ဆက်ခွင့်ရလာတယ်ဒီ customer တွေရဲ့အမြင်တွေကလည်း before after တွေကိုရဲရဲဝံ့ဝံ့ရိုက်ရဲလာတဲ့အခါကျတော့ပို့ပြီးတော့ကောင်းမွန်သွားတာပေါ့ဘာကြောင့်အမြင်သွားရလို့ထင်လဲဆိုတော့အကြောင်းတရားအကုန်လုံးတိုက်ဆိုင်လို့ပေါ့နော်ကိုတာကြီးရဲ့စမ်းလေးလက်တက်နေတဲ့အချိန်ပြီးတော့လူတိုင်းလူတိုင်းရဲ့လက်ထဲမှာဖုန်းကိုစီရှိလာကြတယ်အနေနဲ့ရဲရဲကလူတန်းစားအလုံးလက်ထဲမှာဖုန်းနေရှိလာတော့ဒါပို့ပြီးတော့ကျေပြန့်လာတဲ့စနစ်ကိုရောက်လာတယ်ကျွန်တော်တို့စပြီးလုပ်မယ်ဆိုတဲ့အချိန်2016 19လောက်ဆိုရင်လူတိုင်းလူတိုင်းရန်ကုန်ဒီလိုမြို့ကြီးကြာကြီးတွေမှာရှိနေအတိုင်းဝိုင်းလောက်တာလင်ဟန်ဖုန်းကိုစီရှိတာပေါ့နော်အခြေခံလူတန်းစားလက်ထဲမှာဖုန်းတစ်ခုစာရှိဖို့စာမလွယ်ခဲ့ဘူးအခုဒီဘက်ကိုခေရောက်လာတော့လွယ်ကူလာတဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့ပြန့်နှံ့မှုလည်းရှိတယ်နောက်ပြီးတော့ဒါကိုတာကြီးရဲ့ဒီမိတ်ကပ်ဖန်တီးတဲ့စူးစမ်းမှုလက်ရာကြောင့်လည်းဟိုပေါင်းဆက်သွားတဲ့အခါမှာအများကြီးတက်ရောက်မှုရှိသွားတာပေါ့အာကျွန်တော်ကအရင်ကတည်းကဒါအီရိုမာလုပ်ငန်းကိုစပြီးတည်ထောင်ကြတော့ကျွန်တော်လည်းကွန်မြတ်သူတည်ထောင်ခဲ့တဲ့အချိန်မှာဆိုလို့ရှိရင်2008တည်းကကျွန်တော်ကဒီအီရိုမာကိုစလုပ်ခဲ့တာအဲ့ချိန်တော့ဆို2010လောက်ကကျွန်တော်စပြီးရောမိတ်ကပ်အာတစ်တယောက်အနေနဲ့ကျွန်တော်မိတ်ကပ်လိမ့်နေအဲ့ချိန်မှာကွန်မြတ်သူကဇပင်ပိုင်းကိုကင်နေပေါ့နော်အဲ့ဒီလိုမျိုးလုပ်ရင်းနဲ့ကျွန်တော်အစိုးရဖြစ်လာတဲ့အခါမှာ2015ခုနှစ်မှာဆိုတော့ဖြစ်လာတယ်2009လောက်တည်းကနေပြီးတော့ကျွန်တော်2015 2016 2019အထိကိုမိတ်ကပ်အာတစ်စ်လဲလုပ်တယ်ပေါ့နော်ဟိုအဆိုတော့ဖြစ်လာပြီးမဲ့လဲမိတ်ကပ်ရှင်ရင်သွားလိမ့်နေအချင်းဆိုချင်ချင်သွားဆိုတယ်ဆိုင်ရဓာတ်ပုံပြီးတော့ရိုက်ကူးရေးတွေကြီးကျက်စီမံပေးတာရှိတယ်ဒါပေမဲ့တဖြည်းဖြည်းနဲ့အနုပညာဘက်ကိုအားဆိုင်နေရတဲ့အချိန်မှာကွန်မြူတာပြောတာပေါ့နော်သူပဲမိတ်ကပ်လိမ့်ပေးမယ်အဲခီးလေးပါရေးသွားပြီးတော့ကျွန်တော်ဖြောပြေးရှိရခါကြတော့လေလက္ခဏာပွဲလေးတွေဆိုလို့ရှိရင်သူပဲစောင်ရွက်ပေးမယ်ဆိုတာနဲ့သူ့ကိုပဲအဓိကလိမ့်ဖို့ပွဲပေါ့နော်အဲသူလုပ်ပေးတယ်ကျွန်တော်ဘက်ကတော့ဓာတ်ပုံဗီဒီယိုရိုက်ကူးရေးပိုင်းနဲ့ပတ်သက်တဲ့ဆိုင်ရကင်မရာမန်တွေကိုကျွန်တော် management လုပ်ပေးရပါပေါ့အဲ့ဒီအတွက်ကြောင့်မို့လို့ဟိုကျွန်တော်အနေနဲ့ကတော့အခုချိန်မှာအဲပြောမယ်ဆိုရင်တော့အီရိုမာနဲ့ပတ်သက်တဲ့လုပ်ငန်းတွေကိုအနောက်တန်းကနေပြီးတော့ management ပိုင်းလေးတွေအဲပူးပေါင်းပြီးတော့စောင်ရွက်ပေးတာလို့ဖြစ်တယ်ကိုကတော့အဲဆိုတော့တယောက်အနေနဲ့ artist တယောက်အနေနဲ့လုပ်နေတာဖြစ်တဲ့အကြောင်းမို့လို့ပေါ့နော်အကယ်၍ကွန်မြတ်သူခီးသွားတဲ့ရံမျိုးတွေသူမနိုင်ဘူးပွဲတွေရံများရံမျိုးတွေဆိုရင်ကျွန်တော်အခုချိန်ဒီလည်း make up artist အနေနဲ့လိမ့်ပေးနေပြီးတော့ဘာဖြစ်ဆိုတာကိုယ့်ရဲ့ထမင်းစားတဲ့အလုပ်တစ်ခုပဲနော်ကျွန်တော်ရဲ့ခံယူချက်ကကြတော့အလုပ်ဟုသမျှဂုဏ်ရှိစွာဖြစ်တဲ့အကြောင်းမို့လို့ဘယ်တော့မှလည်းဘဝမမေ့ဘူးဘယ်တော့မှလည်းအောက်ခြေလွတ်တဲ့ဆောင်မပါဘူးအီရိုမာစိန်လင်းဆိုပြီးတော့ဆိုတော့တယောက်ဖြစ်လာဖို့အတွက်ကဒါဒီအီရိုမာလုပ်ငန်းတွေပြီးမိတ်ကပ်လိန်နဲ့ဒီဝယ်ဒင်လုပ်ငန်းတွေစပြီးတော့ရလာတဲ့ချွေးနှဲစာတွေနဲ့ကျွန်တော်ဝါသနာပါတဲ့အစိုးရဖြစ်ခွင့်ကိုကျွန်တော်စူးစမ်းခဲ့တာဆိုတော့ဘယ်တော့မှကျွန်တော်အီရိုမာဒီလုပ်ငန်းတွေပတ်သက်ပြီးတော့ပေါ့နော်ဟိုမလုပ်ချင်ဘူးမလုပ်ဘူးဆိုတာမရှိပါဘူးအမြဲတမ်းလုပ်နေသွားမှာပါဟုတ်